ခင်ပြောမယ်နော်တပတ်စာကတ်လေးဒီဗီဒီယိုထဲမှာပဲခင်ပြပေးပါမယ်နော်ဒီဗီဒီယိုစောင့်အောင်ကြည့်ပါ like and share လေးလုပ်ဖို့မမေ့ပါနဲ့ like and share လုပ်ခိုင်းရခြင်းအကြောင်းရင်းကဘာဖြစ်လို့လဲဆိုတော့ကိုကတွေးပြီးဆိုရင်မတွေးတဲ့လူတွေကိုပြန်မျှဝေပေးတဲ့သဘောပါနော်အားလုံးအဆင်ပြေရအောင်ခင်က share လေးလုပ်ခိုင်းတာပဲရှိပါတယ်တပတ်စာကတ်လေးလည်းဒီထဲမှာပေးမယ်ငွေကန်လေးလည်းတအောင်နေကြရင်ထပ်တင်ပေးပါမယ်ကဲခုစပြတော့ပါမယ်ဒါကတော့ဒီအပတ်အတွက်ဖြစ်ပါတယ်เนาะ18ရက်မှ21ရက်ထိ3လပိုင်း2025ဒါကတော့ပြီးခဲ့တဲ့ဘက်ကမွေးကနန်းလေးကနှစ်လေးထွက်တယ်လေးခွန်ထွက်တယ်နှစ်ကွက်ထွက်တယ်เนาะဘယ်တာပဲလိုက်အဆင်ပြေတယ်အရင်ဘက်ကเนาะပွဲဦးမှာပဲထွက်တယ်เนาะနှစ်လေးခွန်အခွေဆိုလို့ရှိရင်ခွန်ပွဲဦးထွက်တယ်เนาะပွဲဦးထွက်တယ်เนาะလေးခွန်ထွက်တယ်เนาะအခွေထဲမှာဆိုရင်3ချိန်ထွက်ပါတယ်3လုံးအခွေကရှယ်အခွေဖြစ်ပါတယ်ပြီးခဲ့တဲ့ဘက်ကเนาะအကုန်လုံးထွက်သွားတယ်ခွန်4နှစ်လေးခွန်ဆိုပြီးတော့ထွက်သွားတယ်ဆက်တိုက်ပဲเนาะဆက်တိုက်ထွက်သွားပါတယ်ဒီနေ့6ခွန်အခွေမှာအရင်ဘက်က1-6ထွက်ခဲ့ပါတယ်เนาะ4-6ကို2ခွန်နဲ့ကတ်မှာလည်း4ခွန်ထွက်ခဲ့ပါတယ်เนาะဒီမှာပြီးခဲ့တဲ့ဘက်ကမနေ့ထွက်ခဲ့တယ်เนาะဒါကတော့ဒီအပတ်တော့တွက်ထားတာပါဒါကတော့ဒီအပတ်တော့တွက်ထားတာပါเนาะဒါဒီအပတ်တော့တွက်ထားတာပါတွက်ထားတဲ့ဥစ္စာလေးဖြစ်ပါတယ်ဒီအပတ်တွက်ထားတဲ့ကဏ္ဍလေးတွေကတော့မွေးကဏ္ဍလေးတွေကဒီ6ခွက်လေးရပါတယ်เนาะဇာတုပတ်တိကတော့3ညဖြစ်ပါတယ်စာလေးကတော့မှုံနေတယ်သေချာကြည့်ပါမယ်ဇာတုပတ်တိလေးကတော့3ညလေးဖြစ်ပါတယ်เนาะအခွေလေးက9-3ည9နဲ့အခွေလေးဖြစ်ပါတယ်ဗုဒ္ဓဟူးမကျော်ပရိတ်လေးက6-9ပရိတ်လေးဖြစ်ပါတယ်เนาะ9-3ည3ကို4ခွန်နဲ့ကတ်မှဆိုရင်တစ်ချိန်စာထွက်ပါမယ်เนาะအခွေကတော့1ခွန်3-6အခွေပါအပီးလဲပေါက်တက်ပါတယ်เนาะတပတ်စာခင်ကတပတ်စာကတ်ကိုအကြိုက်တူမှယူ3စီရှင်ပါတယ်เนาะကြိုက်ရင်ယူ3ပါကံကောင်းကြပါစေเนาะပုံခင်တန်းအစင်ပြေကြပါစေเนาะအားလုံးပဲเนาะအားလုံးပွဲဦးမှာပေါက်ကြပါစေမွေးကနန်းလေးနဲ့စာတုပတ်တိနဲ့အခွေနဲ့ဗုဒ္ဓဟူးမကျော်ဗရိတ်လေးနဲ့ဒီ9-3ည3ကို4ခွန်နဲ့ကတ်နဲ့အခွေကတော့2ခွေပေးရပါတယ်ကြိုက်တဲ့အခွေကိုလိုက်နိုင်ပါတယ်အားလုံးအဆင်ပြေကြပါစေနော်ကံကောင်းကြပါစေအပူကြိုက်လို့ရှိလို့ရှင်တော့ဒီ9ကွက်လေးဖြစ်ပါတယ်နော်အပူကြိုက်ရင်တော့ဒီ9ကွက်လေးဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေနော်